လက်စင်လာတိုင်းလေးမြစ်တာရေးအနေနဲ့လှူဖြစ်တယ်ဒီနှစ်ဒီလဆိုရင်တစ်နှစ်နဲ့နှစ်လပြည့်သွားပြီစေကူတာနေရတဲ့လူနာတွေအတွက်လုံပန်းနေရတဲ့အတွက်ကြောင့်လူနာစောက်တွေခင်ဗျာလည်းတစ်ခါတလေထမင်းစားဖို့တော့အဆင်မပြေဘူးပေါ့နော်ဆိုင်လေးရှိပေမဲ့လည်းသွားဝယ်စားဖို့အခက်ခဲဖြစ်တာလေးတွေမှသိရတယ်အဲ့ဒါကြောင့်မို့မဒီလလေးမှာထူးထူးခြားခြားလေးဒီမှာလာလှူဖြစ်ခြင်းဖြစ်ပါတယ်ငဖယ်စီပြန်လေးရယ်ငပိချက်လေးရယ်အစိမ်းကြော်လေးရယ်အဲ့လိုလေးလှူဖြစ်တယ်ထမင်းမှု300လှူဖြစ်တာပေါ့နော်အရင်ကတော့မကဒီမတို့ရဲ့အဖွဲပဲမတို့လှူတာပါဒါပေမဲ့မရဲ့ post လေးမှာမတင်လိုက်ပြီဆိုတာနဲ့ဟိုလှူစင်တဲ့လူတွေကသူ့ဘာသူဝင်လာတယ်ပေါ့နော်အဲ့လိုလေးလှူတော့လဲမပူပြီးတော့ပေါ့ပေါ့များလေးလှူဖြစ်တာပေါ့နော်လာစင်လာတိုင်းလေးမြစ်တာရေးအနေနဲ့လှူပစ်တယ်ဒီနှစ်ဒီလဆိုရင်တစ်နှစ်နဲ့နှစ်လပြည့်သွားပြီလာစင်လာတိုင်းမတူညီတဲ့နေရာလေးတွေဘုံကြီးချောင်းဒီလရှင်နောက်မိဘမဲ့ကလေးအခုဒီလကြတော့မှထူးထူးခြားခြားလေးဖြစ်အောင်ဒီဗဟုအမျိုးသမီးစေယုံကိုလှူပစ်ပါတယ်ဘာလို့လှူပစ်လဲဆိုတော့ဒီနေရာမှာလူနာတွေလည်းရှိတယ်လူနာဇောက်တွေလည်းရှိတယ်ခါတရံဟိုဟိုဘလို့လဲဒီစေကူတနေရတဲ့လူနာတွေအတွက်လုံပန်းနေရတဲ့အတွက်ကြောင့်လူနာစောက်တွေခင်ဗျာလည်းတစ်ခါတလေထမင်းစားဖို့တော့အဆင်မပြေဘူးပေါ့နော်ဆိုင်နေရှိပေမဲ့လည်းသွားဝယ်စားဖို့အခက်ခဲဖြစ်တာလေးတွေကိုမှသိရတယ်အဲ့ဒါကြောင့်မို့မှဒီလလေးမှာထူးထူးခြားခြားလေးဒီမှာလာလှူပစ်ခြင်းဖြစ်ပါတယ်ဟုတ်ပါဘူးဟုတ်ပါဆိုတော့ဒါစေကူကကြတော့ဒါဘလို့နေနေတယ်ဘလို့ရောက်ဘလို့စားဟုတ်သမင်းဘူးကကြတော့ဟိုစက်သားတို့ဟိုငါတို့ကြတော့အများတန်းလှူလာရှင်ငါမစားတာလည်းရှိတယ်စက်သားကြတော့လည်းအများတန်းလှူနေတာဖြစ်တော့မှဒီလကိုဒီတစ်ပတ်ကိုငဖယ်စီပြန်လေးရယ်ငပိချက်လေးရယ်အစိမ်းကြော်လေးရယ်အဲ့လိုလေးလှူပစ်တယ်သမင်းဘူး300လှူပစ်တာပေါ့နော်အဲ့ဒါလေးကိုမကိုမရဲ့ဟိုလဆင်ပုံမှန်ဝင်ငွေလေးနဲ့လောက်ငှအောင်ချက်ပေးတယ်မရဲ့မောင်လေးဟင်းသာနန်းစားတောက်ဆိုင်ကချက်ပေးပါတယ်အေးဟင်းသာနန်းစားတောက်ဆိုင်အမောင်လေးကိုလည်းကျေးဇူးတင်ပါတယ်မဒီလဆင်ပုံမှန်အလှငွေလေးနဲ့မလှူနိုင်အောင်သူစီစဉ်ပေးတယ်ဟိုဆန်ဆိုလဲကိုစားတယ်လို့ပဲကောင်းကောင်းလေးအင်းဆိုလဲငဖယ်စီပြန်လေးအဲ့လိုတေချာလေးလုပ်ပေးတယ်ဟုတ်ပြီးတော့မဒီလာမှာဆိုရင်မလှူနေကြဟိုအလှရှင်နေတဲ့အတူဟိုဟိုကိုကြံအောင်ဆိုတဲ့3လုံးစတိုးကမတို့ဥမြတာတို့ရဲ့မိတ်ဆွေအဲ့အကိုကလည်းသူ့ရဲ့ကိုရဲ့နေ့ဆိုသူ့ရဲ့မွေးနေ့ပေါ့နော်မွေးနေ့ဆိုတဲ့အတွက်ကြောင့်သူ့မွေးနေ့အတွက်လည်းဒီအလှလေးမှာပါဝင်ခြင်းနဲ့ဆိုပြီးတော့3သိန်းလှူပါတယ်အဲ့ဒီအတွက်လည်းကိုကြံအောင်ကျေးဇူးတင်ပါတယ်မွေးနေ့မှာအဆစအားလုံးအဆင်ပြေပါစေအရင်ကတော့မကဒီမတို့ရဲ့အဖွဲပဲမတို့လှူတာပါဒါပေမဲ့မရဲ့ post လေးမှာမတင်လိုက်ပြီဆိုတာနဲ့ဟိုလူစင်တဲ့လူတွေကသူ့ဘာသူဝင်လာတယ်ပေါ့နော်အဲ့လိုလေးလှူတော့လည်းမပူပြီးတော့ပေါ့ပေါ့များလေးလှူပစ်တာပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ဗတ္တရိကကဒီလိုနေရာကြီးချေခါမှာကြာတော့ဒါပေမဲ့ဒီကဘလို့လေးကိုတိုက်ပြီးတော့ချေခါမှာအဓိကကတော့မပေါ့မရွေးချယ်တာပေါ့မတူညီတဲ့နေရာလေးတွေရွေးချယ်တယ်ဒါပေမဲ့မအဖွဲတဲမှာမတဲ့အသက်ကြီးတဲ့အမတွေပါတယ်ဆိုတော့သူတို့ကလည်းတိုင်းမင်းနဲ့ဒီလာလေးမှာပေါ့မဒီလိုလေးလှူခြင်းနဲ့ဆိုသူတို့တွေကလည်းလက်ခံပါတယ်သူတို့နဲ့ပတ်သက်တဲ့ဟိုဘုံကြီးချောင်းနေတီလာရှင်နေအဲ့လိုရှိချောင်းနေရှိလို့ရှိရင်လည်းပြောမလှူပေးမယ်မအဲ့လိုပြောတယ်ဒါပေမဲ့တစ်ခါတလေကြတော့လေဟိုတချို့နေရာတွေကြတော့မတို့ရဲ့ဝင်ငွေလေးနဲ့ဟိုလှူလို့မဖြစ်နိုင်တာလေးသွာလာမှုခက်ခဲတာလေးတွေရှိတယ်အဲ့ဒါဆိုရင်တော့မကအဆင်မပြေဘူးပေါ့နော်ဒါပေမဲ့မသွာလို့လာလို့လည်းအဆင်ပြေမယ်မတို့ရဲ့အတိုင်းတာလေးနဲ့လှူနိုင်နေဆိုရင်မလှူပေးတယ်စီစဉ်တာကတော့မကြိုပြီးတော့စီစဉ်တာဒါပေမဲ့အကုန်လုံးမတိုင်ပင်ပါလေဟုတ်ပြီပါလားပြီးခဲ့တဲ့ last လို့ဆိုပါတာဟုတ်တယ်ဟုတ်တယ်ပကိုးမာလေပြီးခဲ့တဲ့လားဆိုမမတို့အဖွဲတဲမှာဆိုရင်အမတွေညမတွေကတချို့အပြူကြီးတွေအပြူကြီးတွေနောက်သားသမီးရှိရင်လည်းယောက်ျားလေးမပါဘူးမိန်းကလေးတွေပဲရှိတာဆိုတော့မစဉ်းစားလိုက်တယ်ဘာပဲပြောပြောသူတို့အလှလေးကိုပီတီလေးတစ်ခုဖြစ်အောင်ပေါ့ဒါသားကိုရင်တွေကိုရှင်ပြုတ်ပေးတယ်ဆိုတာဒါထူးမြတ်တဲ့မင်္ဂလာလေးပဲလေအဲ့တော့အပြူကြီးတွေပါတယ်ပါတော့သူတို့တွေအကုန်လုံးလည်းဟိုဘယ်လိုလဲကုတိုလေးတစ်ခုရစီခြင်းလို့မာကပကိုးမာမိဘမဲ့အကြောင်းမှာ10ယောက်ပေါ့နော်ကိုရင်လေး10ယောက်ကိုကိုရင်ဝတ်ပေးပါတယ်အဲ့ဒါလည်းပီတီလေးဖြစ်ရပါတယ်ဟုတ်ကဲ့ပါအခုဆိုဒီတိုင်းကအဖွဲ့ဝင်ဘယ်လောက်ရှိနေလဲအဖွဲ့တွေဘတ်စပါအဖွဲ့ဝင်ကျလို့ရှိရှိကြတာဘယ်လိုဆက်ပြောပြပါလဲဟုတ်မားစီမှာအဖွဲ့ဝင်ကအယောက်30ရှိပါတယ်ဒါကပင်တိုင်ပေါ့နော်လာစင်လာတိုင်းလှူတာပေါ့တကယ်လို့အဖွဲ့ဝင်ခြင်းနဲ့ဆိုရင်မကအများရန်လာကုန်ပြီဆိုတာနဲ့မဘယ်နာမှလှူမယ်ဆိုပြီးတော့မ post တင်လိုက်တယ် post တင်လိုက်လို့လှူခြင်းနဲ့ချင်းရင်မတို့နဲ့ပါဝင်လှူဒန်းလိုက်ပါတယ်အရင်ကတော့မကဒီလိုလေးပဲတင်လိုက်ဘလို့တင်လာလဲဆိုတော့ဒီလမှာပဲနေရာမှာလှူပါမယ်ကိုယ့်ရဲ့အဖွဲ့ဝင်များလာရောက်ကြဖို့ဖိတ်ခေါ်ပါတယ်အဲ့လိုလေးပဲတင်တာဒါပေမဲ့သူ့ဘာသူဝင်ခြင်းတဲ့လူပါခြင်းတဲ့လူကတော့ဗောနော်သူတို့လည်းလှူခြင်းနဲ့ဝင်နေလှူလေးဖြစ်တယ်ဆိုပြီးပါဝင်လာကြတယ်အဲ့လိုပါဝင်ရင်လည်းမကဒီလကစပြီးတော့ဗောနော်ပါဝင်ခြင်းတဲ့လူလှူခြင်းတဲ့လူကိုမရဲ့အကောက်ကနေ CP ရနေပြီးတော့ဆက်သွယ်နိုင်ပါလေရှင်ဟုတ်ဟုတ်ဘာလို့ဆိုတာကမလည်းရှိပါတော့ဟုတ်ကဲ့တော့ဒါလူအလူငွေမကောက်ဘူးဟုတ်ဟုတ်အဓိကကျတော့ဟိုကဘလို့လူငွေနဲ့သွားနေတာ
မကတော့ဒီလိုလေးပဲမပုံမှန်လေးပဲမကဟိုလစင်တာတိုင်းမကအဲ့လိုရောက်လေးရောက်30ကိုလှူခံမယ်သူတို့လှူတဲ့လှူငွေလေးရဲ့နောက်ထပ်ဒီလိုမျိုးပေါ့နော်တကယ်လို့မအများကြီးလှူကျင်နေဆိုရင်မနဲ့ရင်းနှီးတဲ့ဟိုဟိုဗာပြည်ပမှာရှိတဲ့လူတွေအကိုရေးဟိုအမြင့်တာရဲ့မိတ်ဆွေတွေပါအကိုရေးညီမကတော့ဒီလမှာအလှူလေးလှူကျင်နေနည်းနည်းလေးများမယ်ကိုနည်းနည်းအကိုတို့လှူကြပါလားဆိုအကုန်လုံးကလည်းဝမ်းရံတယ်အဲ့လိုမျိုးနောက်လာဆိုရင်မကဟိုအမရွှေတကုံမှလှူမယ်ရွှေတကုံဖျားချေရင်မှရွှေတကုံစည်တီတော်ချေရင်မှဟိုပါလေကြာစံချက်စတုတီတာကျွေးမယ်မတလားနဲ့တလားမလူမတူတာလေးစဉ်းစားတော့ပါအဲ့ဒါဆိုရင်နည်းနည်းများသွားပြီမပိုလူခြင်းနဲ့ဆိုရင်အဲ့လိုမျိုးလေးပေါ့အဲ့အဲ့လိုမျိုးအကူညီတောင်းတယ်အဲ့ဒီအတွက်လည်းလှူကြပါတယ်အကုန်လုံးကျေးဇူးတင်ပါတယ်ရှင်မတယောက်တည်းအင်အားနဲ့မဟုတ်ဘူးပေါ့နော်အကုန်လုံးနိုင်တဲ့လောက်အင်အားလေးတွေနဲ့အလှူတော့မခံပါဘူးဒါပေမဲ့စိတ်ပါဝင်စားလို့လှူခြင်းနဲ့ဆိုရင် CB ကနေတစ်ဆင့်မအောင်လှူနိုင်ပါတယ်